ဒါဝင်ပြန်က၄ခု၅ခုမြောက်လောက်တော့ဖြစ်မယ်ဟုတ်ရှေ့မှာဆိုအရေးအရေးတုံးကအဲမှာထွေးရှိမယ်ပြီးတော့ရွှေကြဖူးသက်ကနှစ်သားကြီးရှိမယ်ပြီးရရွှေဖူးစာဆောင်အမေကပူပူချစ်ဒါပေမဲ့ညီမကိုအဲ့ကာရီတာမှာတိတ်ပြီးတော့မမတ်မိကြအောင်ဆိုတာပူပူချစ်တော့ညီမအရန်စားလာအဲ့ကာရီတာညီမတအားဝါပါညီမရဲ့အကျင့်ကအဲ့လိုကဇလန်ပတ်တစ်ခုရိုက်ပြီဆိုလို့ရှင်အဲ့မူကြီးကပြင်မာမာဝင်ပြီးတော့လေမထိန်နိုင်ဘူးဖြစ်သွားအဲ့တော့ဆိုညီမတော်တော်ဝါဝါတယ်ပူပူချစ်ရိုက်တော့ကအာဇလန်ထဲမှာလဲဝါတယ်အဲ့တော့အခုကျတော့ပြိတ္တတရားညီမကိုတိတ်မမတ်မိဘူးပေါ့နော်အဲ့ကပြီးတော့ထပ်ရိုက်ရတာကြဲကလေးရဲ့ကောင်းကင်ဆိုတာဖြူဖြူဆိုတဲ့နေရာရိုက်ရသေးတယ်အဲ့တော့ကလည်းအဲ့လိုဝါဝါလေးပဲအဲ့တော့အခုဟိုဟာနဲ့အခုကတော့မဟုတ်တော့ပြန်မမိဘူးဟိုဟာငြိမ်းလာတဲ့ပူပူချစ်နေကြတော့တချို့ရိတ်ပြီးတော့ဟိုမမတ်မိကြဘူးပေါ့နော်ဟုတ်ဟုတ်ဝိတ်ချပါညီမဟိုချင်းသေးချာဆော့လိုက်တယ်ပြီးတော့ညီမကော့ဖီရိုက်တယ်အဲ့မှာတော့ဝိတ်တော်တော်ကြာသွားဒါနည်းနည်းပြန်ပြေးလာထမင်းနေပါစားတော့လေဟုတ်စူးစားလာပါအညီမဟိုဟာလေဟို e secret လေးအဲ့လိုမျိုးဟိုဗိတ်တို့ပါတို့ဟိုဘားလေးပါလေးသွားရင်လည်းရှိတငယ်ချင်းလူငယ်တပါဝชีช่าริบาริตอกတော့ဟိုအရင်ကြီးတော့ဟိုပေါ့နော်ဆက်လိတောက်တဲ့ဆေးကမခက်ခဲဘူးဖြစ်နေတာပေါ့ဟုတ်အဲမတောက်ဘူးပြင်မာတော့ဗိတ်ပဲတခါတလေမအဲ့လာမှာအပြင်းပြေတော့မတောက်ပါဘူးဟိုအဲ့လိုမျိုးပေါ့အဲ့ဇလန်ရိုက်နေတဲ့အချိန်မှာလဲအဲ့နည်းနည်းလေးဟိုစိုက်ကူလေးတော့ထလာပေါ့နော်ဒီလိုမျိုးတောက်ပြနေသူများတွေအတူอยู่မှာမှာဆိုလို့ပေါ့ဒါပေမဲ့ဇလန်တော့ရပြတဲ့အခါမှာဘေးနားမှာဆက်လိမ်တောက်ရဆိုရယ်ဆိုင်းလေးပါတယ်လीเนาะအဲ့တော့စကားနားထောင်ကြပါလို့အပြင်မှာတော့အဲ့တော့မမကြီးမဖြစ်ဘူးဒါပေမဲ့ညီမစိတ်မရှိဘူးညီမဖုံးနေပါလေဆန်နေဘာလို့ဖုံးဆန်နေရလဲဘာဖြစ်နေရလဲပေါ့အဲ့တော့အဲ့ငိမ့်ထားရိုက်တုံးကတော့တော်တော်စိတ်မရှိတာစိတ်ကိုမနှဲဟိုဟာဖြစ်ထားအဲ့တော့ဟောင်းမောင်လေးတွေနဲ့ဘယ်မှမသွားဖြစ်ဘူးမတွေ့ဘူးမတွေ့ဘူးဟုတ်ဒီတစ်ခါပဲဒါတက်ကမင်းကတိုင်မလို့လိုက်တာအဲဟုတ်တယ်ဟုတ်တယ်အဲ့အဲ့ထဲမှာနည်းနည်းရှုပ်တယ်လေဓာတ်ရင်မြန်တဲ့မှာじゃဟုတ်အပြင်မမရှုပ်ပါဘူးအဲညီမတို့ကာရက်တာတွေကကြာတော့အခုဓာတ်ရင်ပြန်ဇလန်းတွဲမှာကြာတော့ညီမတို့ကကာရက်တာအစ်စ်တွေပေါ့နော်အရင်တော့ကကြာတော့အဲ့လိုမျိုးငိမ့်လာတို့ဘာတို့ကတေချာဗီဒီယိုကားဆိုတော့တိတ်မပါဘူးလေနော်အဲဒီမှာကြာတော့ညီမတို့ဟိုကာရက်တာတက်ဖြစ်တဲ့အတွက်ဇညွန့်ကိုတေချာကြည်ညက်အောင်ဖတ်တယ်ပြီးလို့ရှင်ဟိုရိုက်ကွင်းရောက်လို့ရှင်ဆရာပြောတဲ့စကားကိုနားထောင်နေပြီးတော့ညီမနဲ့တွဲတရုပ်ဆောင်ရမယ်လူတွေနဲ့ဘယ်ဟာလေးကဘလို့မျိုးဟိုညီမတို့ကအရင်ဆုံးဟိုဟာ dialogue တွေပါတွေကအရင်ကြက်လာ ਉ အဲ့တော့နှစ်ယောက် dialogue ပြောကြည့်ရင်လည်းအဲ့လိုမျိုးလေးအဲစူးစမ်းမိပါတယ်ညီမတော့ကြိုက်တယ်ဘာလို့လဲဆိုတော့ဟိုတယောက်ချင်းစီဟိုမပြင်းရဘူးပေါ့နော်ဟိုဆွဲဆောင်မှုရှိနေဒီနေ့တစင်းပြီးွားရင်လည်းမနှက်ဖြန်ဟာဟိုဟိုဆက်ပြီးတော့ကြည့်ကျင်တယ်ပေါ့နော်ဘာဖြစ်မလဲဘာဖြစ်မလဲဇက်ညှောကတော့အရင်တော့ဟိုဟာဖြစ်ပြီးသားလူတွေတိပြီးသားဆိုပေမဲ့ဒီမှာဟိုမပါသေးတဲ့ခန်းလေးတွေရှိတော့ပြိတ္တတွေအားလုံးလဲအဲကြိုက်ကြတယ်လို့လည်းပြန်ကြားတယ်ပေါ့နော်ညီမကိုယ်တိုင်လည်းကြိုက်ပါတယ်ဟုတ်အဲ့ကြောင့်ပြောငိုကျင်နေမနေ့ကတနေ့တော့ငိုပြီးဘာလို့လဲဆိုတော့ညီမအဲ Facebook စသုံးတတ်တဲ့အချိန်ဆက်ငါးဆက်ကြောက်တယ်ကဒီအကောင့်မဲ့သုံးတာနာမည်အရင်းနဲ့ပဲအာမနေ့ကတော့အကောင့်ပြတ်ခံလိုက်ရတယ်ပေါ့နော်ဆိုပြီးတော့ Gmail ကနေစာရေးဝင်လာတော့ညီမလည်းပြန်ပြီးတော့လုပ်နေလုပ်လို့မရအောင်ဒါပေမဲ့အကိုတယောက်နဲ့တော့ဟိုစူးစမ်းတော့စူးစမ်းကြည့်နေပေါ့နော်ဖြစ်နိုင်တော့အဲ့ Facebook အကောင့်လေးမပြတ်ချင်ဘူးวันเน่ราบ่มาเยเออตะติ้งจ่อบีฮอดเปลี่ยนไม่ย่าเหรอแล้วอกอกเปพ่นหามาบ่เพจตามพ่นโลไม่ย่าเหรอ Facebook พ่นโลไม่ย่าเลยอะหลุผิดตัวตลอดวันเน่อัตตาတော့မဟုတ်ဘူးထင်တယ်ညီမဟိုရက်ကညီမရဲ့တရုပ်ဆောင်နားလဲထောင်းရင်ပြန်နေက short video လေးတွေကို Facebook ပေါ်တင်မိတယ်ဗောနော်ဒါပေမဲ့အော်ညီမအဲ့မှာဟိုမလုံမိတာဟိုဗလဲဝန်ထမ်းကတ်တို့ပါတော့ ਨੇ တရုတ်ဆောင်ဆိုတာကိုတော့စတင်မှာမချိန်မိဘူးအဲ့တော့သူတို့ကညီမကိုချီမေးရနေပို့လာတယ် community standard နဲ့မကိုက်ညီဘူးပေါ့နော်အာ copyright တဲ့ညီမ copyright ဆိုပြီးတော့ညီမကိုဘန်သွားရင်းနဲ့ဖွင့်လို့မရတော့အကောင့်ဖြတ်တာလားဗလားပြန်တော့လိုက်နေရပဲအဲ့အကြောင်းတွေးရင်တကယ်ငိုချင်တာဟုတ်ပြိတ္တတ်တွေအတွက်ကတော့အများအားဟို
စ조사နေချင်တာဗောနော်အရင်တော့ဆိုလဲညီမအရင်ဇလန်တွဲရိုက်တယ်အဲ့ဟိုးအရင်ဟိုတိတ်ပြီးတော့စင်းတိတ်မပါခင်တည်းကညီမဟိုအားပေးနေတဲ့ပြဿနာလေးရှိရဗောနော်အဲညီမသူတို့ကြောင့်조사ခြင်းစိတ်ပိုဖြစ်တယ်ဘာလို့လဲဆိုတော့ငါဒီလိုစင်းနည်းနည်းလေးပါလာတော့မှသူတို့ငါ့ကို support လုပ်ပေးတယ်ဗောနော်အခုချိန်ထိလွန်ခဲ့တဲ့9နှစ်10နှစ်လောက်ထဲကအခုချိန်ထိအားပေးနေရဆိုတော့သူတို့အတွက်ဆိုပိုပြီးတော့조사ခြင်းနဲ့သူတို့ဟိုသူတို့မျက်နာငယ်အောင်ပေါ့အဲ့လိုစိတ်လေးတော့ညီမမှာရှိပါတယ်ဒါပေမဲ့ညီမကဟိုဘယ်လိုပြောရမလဲအဲ့လို fan နေပါလေကိုတော့ချစ်တယ်ဒါပေမဲ့ညီမချစ်တဲ့ဟာထုတ်ပြီးတော့မပြောတတ်ဘူးပေါ့နော်အဲ့လို Facebook တွေပါလေတုံးလဲ Messenger တအားကြီးမတုံးပြတော့လေဟုတ်တကယ်ချင်းနေနဲ့ဆိုလဲဖုန်းနေပါလေပဲဆက်တော့အဲ့အဲ့လို reply မပြန်မိတာလေးတော့ရှိတာပေါ့တခါလေးကြာရင်ညီမကိုသူတို့ကစိတ်ကောက်ကြရတယ်ဟုတ်ကျော်၈နှစ်လောက်တော့ရှိပြီအညီမ MRT ဖုန်းနဲ့ပဲလက်တွဲခဲ့တာပါဟုတ်အခုကတော့ဟိုဇလန်တွဲလေးတခါရိုက်ထားတယ်ဂျန်တဲ့ဟာလေးတွေကအဲဟိုဘောနော်ညီမဇညွန်းလေးဖတ်နေတော့မယ်ဆိုတော့တကယ်ရိုက်ဖြစ်တဲ့ခါချရင်ပြိတက်ကိုပြောပါမယ်လို့ပြီးတော့ဟိုဘောညီမအခုတောင်းရင်ပြန်ဇလန်တွဲမှာညီမဘာပဲပြောဆိုးတဲ့ကာရက်တာလေးကနေတရုပ်ဆောင်တဲ့အခါမှာလဲညီမကိုမမုန်းကြဘူးဘောနော်ညီမအိုးပြိတ္တတင်နဲ့တွေ့ရအပြင်မှာအဲညီမအဲ့ထဲမှာစိုးတယ်နော်ဆက်လိုက်တော့တာမမုန်းလားဆိုတော့မမုန်းချစ်တယ်ချစ်တယ်နဲ့အဲ့နေဘက်ကပြိတ္တတီစုပြောကြရပေါ့အဲ့အတွက်လဲဟိုဘဲကြိုက်တာပဲရိုက်ရိုက်ညီမဝဝပိန်ပိန်အားပေးတဲ့အတွက်ပြိတ္တတီအားလုံးကျေးဇူးတင်ပါတယ်အဲနောက်ထပ်အမှုပညာမှာပဲဖြစ်ဖြစ်တခြားစီးပွားရေးမှာပဲဖြစ်ဖြစ်အဲညီမကိုအားပေးကြပါဦးညီမမွေးငါ့ကိုလည်းအားပေးပါညီမကိုလည်းအားပေးပါလို့ကျေးဇူးတင်ပါတယ်